88မျိုးဆက်ចောင်းသားកောင်းဆောင်ឧញ៉ាអ៊ីហា6អ៊ូណាបងဝင်ពីយ៉ាងយ៉ាងនេះលោអូតូម៉ា7ឆ្នាំនេះក្រែកថောင်ပြင်ប៉សេយုံមកសេយုံតាត់နေយ៉ាពីអណាអ신ပြောက်တဲ့ទីគូតមុខខានយូលុរဲលុទ្យេရှင်းនីឋានកាទីយ៉ាប៉ារេអត58ឆ្នាំអាយុឧញ៉ាអ៊ីហាអូតូម៉ា9ឆ្នាំនេះក្រែកញាបាច់ឈីជិនវិញអណាបងဝင်ណេដានយ៉ាសូយ៉ានីលុសេវ៉ាមកပြည့်សုံណេអិនសេងថောင်ទ្វិនសេយုံតាត់ភុပြောកែបិមេញៀនសានកែចောင်းណេအော်တိုဘား10ရက်နေ့မှာတော့အင်သာတွားရင်သတိလင့်မိမျောခဲ့လို့နောက်တနေ့မှာပြင်ပစေးုံတစ်ခုကိုပို့ဆောင်ခဲ့တယ်လို့သူ့ရဲ့ရှင်းနေဒေါ်တင်စာဦးကအခုလိုပြောပါတယ်။10ရက်နေ့နေ့လယ်3:45လောက်မှာအပြင်စေးုံကိုရောက်လာပါတယ်ရှင်။ပြီးတော့သူကစေးရှင်းနေတဲ့တာရှင်းရတဲ့ကွင်းပြူကိုတောင်းဆိုလိုက်တော့ကျမကိုသက်ဆိုင်ရာနေလမ်းကြောင်းကြောက်လို့ကျမတော့တွေ့ပြီးတော့စေးုံနဲ့ပတ်သက်တဲ့ဝေယဝစာရေးလုပ်ပြီးတော့အခုချိန်ကြီးဦးညာရီကစေးုံမှာပဲရှိနေပါတယ်ရှင်။ကူတာမှုခံရပါတယ်ပေါ့နော်အဲမဲ့ပြာဝီးရတရားကျက်ရဆိုရင်ကိုမြာကြီးဟာစိတ်ုံရောက်လာတာအရင်မှန်သွားတယ်နည်းနည်းလေးနောက်ကျသွားရင်အသက်အန္တရာယ်တော့လကောက်ခြေောက်တော့လကောက်ဖြစ်ရင်ဖြစ်ခံရလိမ့်မယ်ဟိုနည်းနည်းနောက်ကျသွားရင်ပေါ့နော်သူဝင်နဲ့ပိုးကနည်းနည်းလေးစိုးရင်ရတဲ့အချိန်ဒီမှာရှိရပေါ့နော်အသက်အန္တရာယ်လက်ရှိမှာနာကိုခွဲစိတ်စရာမလိုတော့ပေမဲ့အရှင်းမပြောက်ဖင်းအင်းစိန်ထောင်ပြန်ပို့ရင်အနာပြန်ဖြစ်နိုင်ကြောင်းဆရာဝန်တွေကပြောတယ်လို့သူ့ရဲ့ရှင်းတွေကဆက်ပြောပါတယ်ဒါအပြင်ဦးမြအေးကအပြင်ကလူတွေကိုစိတ်ပူတယ်လို့ပြောဆိုကြောင်းသူ့ရဲ့ရှင်တွေကဆိုပါတယ်အနာကိုအကင်းပြအောင်ကုပေးမယ်အကင်းပြအောင်မကုဘဲနဲ့အင်းစိန်ချောင်းလည်းပြန်ဝင်သွားမယ်ဆိုရင်ပြဖြစ်နိုင်တယ်ရှင့်အချင်းဝင်နေပြပြစေရပါတော့ဟိုပြဘူးဆိုရင်သူပြန်ပြီးဟိုမှာကတန်တာမတန်တာဘာမှမသိနိုင်ဘူးလေအဲကိုမြကြီးလောက်အတန်တက်တာကိုမြကြီးတန်ဆိုမယ်အပြင်အိမ်မှာမဟုတ်တာထောင်ထဲဖြစ်နေတာပေါ့အများနဲ့နေရဆိုတော့အဲ့တော့ပြန်ပြီးပိုးဝင်နိုင်တဲ့အခြေအနေရှိတယ်အဲကုသမှုတော့သူဒီဘက်မှာပျောက်ကင်းအောင်တော့သူတို့ကုပေးမယ်ဆိုပြီးတော့အာဒီဆရာဝန်ကြီးရဲ့ဟိုကတော့ပြတ်ထားတယ်ရှင့်သူစသရောက်ခင်းနေရတော့ပြောတာသူ့ရဲ့ဝေဒနာကိုသူကဂရုမစိုက်ပဲနဲ့အပြင်ကလူတွေကငါရမ်းစိတ်ပူတယ်အဲ့တရင်စကားလေးပဲသူမှာစကားပါထားတယ်ရှင့်ဖေဗူအာရီတနေ့အာနာတိန်ကလေးကဦးမြအေးကိုစစ်တပ်ကနေအိမ်မှာတွားရောက်ဖမ်းဆီးခဲ့တာဖြစ်ပြီးပြီးခဲ့တဲ့9နှစ်ကအီးမေးတစောင်ကိုအကြောင်းပြုပြီးလူမျိုးတစ်မျိုးကိုဖြစ်စေလူတစ်စုကိုဖြစ်စေအထင်မြင်လွဲမှားအောင်နှုတ်ဆော်မှုဆိုင်ရာပုံမှန်905ကငွေနဲ့အမှုဖွင့်တရားစွဲထားလို့အင်းစိန်ထောင်တွင်အထူးတရားရုံးမှာအမှုရင်ဆိုင်နေရပါတယ်။2014နိုဝင်ဘာလမှာဦးမြအေးကတရုတ်နိုင်ငံကုမင်းမျိုးကထောင်လိုင်းရေးတဦးထံညမငင်းငင်းဖြစ်စဉ်နဲ့ပတ်သက်လို့ပေးပို့ခဲ့တဲ့စာကြောင်းထောင်တန်းနှစ်နှစ်ထိချခံရနိုင်တဲ့ပုံမှန်နဲ့အမှုဖွင့်ခံထားရတာဖြစ်ပါတယ်။လက်ရှိအထိတရားလူပြတ်တက်တည်9ယောက်နဲ့3ယောက်ကိုသာစစ်ဆေးထားပြီးကျန်းမာရေးအခြေအနေကြောင့်ဦးမြအေးတရားခွင်ကိုမသွားနိုင်တာ3ဘက်ရှိပြီးဖြစ်ပါတယ်။လာမယ့်နိုဝင်ဘာ22ရက်နေ့မှာတော့သူ့ရဲ့ပုံမှန်ရုံးချင်းရှိတယ်လို့ရှင်းနေကပြောပါတယ်ခင်ဗျာ။